Return ဆိုတဲ့အတိတ်ဘယ်ကိုကသင်ဘက်ကနေတစုံတစ်ခုစပြီးပေးတာမဟုတ် give မဟုတ်ဘူးနားလည်မလားမသိဘူးမိတ်ဆွေ give မဟုတ်ဘူးအဖရားသခင်ဘက်ကိုသင်ဟာလဲ့ပြီးတစုံတစ်ခုပေးတယ်ဆိုတာဖရားသခင်သင်စပေးတာမဟုတ်ဖရားဘက်ကပေးထားတာတစုံတစ်ခုရှိလို့ကျမတို့ကပြန်ပေးတာသဘောပေါက်မလား return ရဲ့အတိတ်ဘယ်ပါလဲဖရားဘက်ကပေးထားတာရှိလို့ပြန်ပေးတာဒီကာလမှာကျမတို့ဖရားဘာတွေပေးထားလဲအဲ့ဒါတွေကိုကျမတို့ပြန်ပေးကြမလားဆိုတာစဉ်းစားရမယ့်အချိန်ဖြစ်တယ်။ Wow! Come on! ကျွန်မအရန်ကောင်းတဲ့အချက်ကိုပြောနေပါတယ်။ No ရအောင်။ထားရမယ့်အချိန်ရောက်ပြီ။ Okay ကျွန်မအရန်ကောင်းတဲ့အချက်ကိုပြောနေပါတယ်။သင်ဘုရားကဘာပေးထားလဲ။ Return ဘုရားကိုပြန်ပေးရမယ့်အချိန်ရောက်ပြီ။ဘုရားကသင်ငွေကြေးတွေပေးထားလား။ဘုရားကိုပြန်ပေးရမယ့်အချိန်ရောက်ပြီ။ဖျက်ကြရရော့ရှ်ဟာရှာနာမှာဖျက်ကြအသက်တော်အရာတွေပေးမယ်ဒါမဲ့ဖျက်ပေးထားတာကိုဖျက်ပြန်မပေးနိုင်တဲ့လူတော့ထပ်ပေးမှာမဟုတ်အဲ့ကဲကျွန်မပြောမယ်နောက်တစ်ခါရော့ရှ်ဟာရှာနာမှာဖျက်အမှုတက်ကိုပြုမယ်ဒါမဲ့ဖျက်ပေးထားတာကိုဖျက်ပြန်မပေးနိုင်တဲ့လူထပ်ပေးမှာမဟုတ်အဲ့ return လောက်ရမယ်ချင်းဖျက်ကိုဘာတွေပေးထားအချို့ talents တွေဖျက်ပေးထားတယ်အရင်ချင်းတွေဖျက်ပေးထားတယ်အဲ့ဒါဖျက်ပြန်ပေးနိုင်ရမယ်ငွေကြေးတွေဖျားပေးတာဖျားပြန်ပေးနိုင်ရမယ်ကျမတို့အချိန်တွေအသက်ရှင်ခွင့်ရတာတွေအလကားရထားတာမဟုတ်ဘူးဖျားပေးထားတာအဲ့ဒါဖျားပြန်ပေးနိုင်ရမယ်ဟေးညီကောင်မောင်မတို့ကျမတို့ကဖျားတကယ်ကျမတို့စီမှာအကျွေးရှိရမဟုတ်ကျမတို့ကဖျားပုံမှာအကျွေးရှိရဖျားတကယ်ဟာကျမတို့ကိုပေးတယ်အဲ့ဒီအရာကိုကျမတို့ပြန်ပြီးတော့အယောပေးရအဲ့တော့အခုကာလမှာကျမတို့ဒီဖျားကိုပြန်ပေးရမယ်ချင်အဲ့တော့တဲ့အလုံးငွေထဲရဒီလိုမထင်ပါနဲ့ငါအရင်ပေးနိုင်တယ်ငါကတိတ်ပေးနိုင်တဲ့သူပဲမထင်နဲ့သင်တိတ်ပေးနိုင်တဲ့သူမဟုတ်ဘူးသင်ဖျောက်ပြန်ပေးနေတာဒါခါလေးကျရင်ကျမတို့က I give လို့ထင်မဟုတ်ဘူး I give more I return ကျွန်တော်မရထားတဲ့အရာကျွန်တော်ဟာမဟုတ်ဘူးငါပေးတာမဟုတ်ဘူးကျွန်တော်ပိုင်တဲ့အရာမဟုတ်ဘူးဒါကျွန်တော်ပြန်ပေးရမယ့်အရာအဲ့ဒီ mindset တွေကိုကျမတို့လာဖို့လိုတယ်အခုကျမတို့မှာရှိနေတဲ့များအရာအားလုံးတစ်ခုချင်းစီတိုင်းက not our own ကျမတို့ပိုင်တဲ့အရာတွေမဟုတ်ဘူးသင်တချင်းစုံနိုင်တာသင်တချင်းရေးနိုင်တာသင်စကားပြောတတ်တာသင်တရားဟောနိုင်တာသင်ပတ်စံရှိတာလုံနိုင်တာအိမ်ရှိတာကားရှိတာအားလုံးဟာကျမတို့အရာမဟုတ်ဘူးကျမတို့ဟာလို့ထင်မှားသွားလိမ့်မယ်ကျမတို့ဒီမြေကြီးမှာဘာတစ်ခုမှမပိုင်ဘာတစ်ခုမှကျမတို့မပိုင်ဘူးအရာအားလုံးကိုပိုင်တာတဲ့သူဆိုတာရှိနေတယ်။သူဟာကျမတို့ကိုငှားထားတာဖြစ်တယ်။ဘန်နာစိုးကဲတော့ကျမတို့ကိုထိန်းသိမ်းခွင့်ပေးထားတာ။အဲ့ဒီအားလုံးဟာတရှိမပြန်လို့ဖယောင်း return ပြန်လို့ရမယ်။ဖယောင်းပြန်ပေးရမယ့်အချိန်ရောက်ပြီ။အကျိုးအခုချိန်ဒီငါပေးနေတယ်လို့ပဲထင်တယ်။ကျိုးလူတွေအမှုတော်ဆောင်တဲ့အခါကျမတို့ကိုယ်တိုင်လည်းတစ်ချိန်တော့ဖြစ်ခဲ့ဘူးလေ။အိုးကိုရောကျမကိုရောအရန်ချစ်လို့ကျမအရန်မဲ့ကိုရောဆက်ကတ်တာလို့ထင်တယ်။ဖယောင်းကံပြောတယ်။မဟုတ်ဘူး။မင်းငါ့ကိုပေးတာမဟုတ်ဘူး။ငါ့ဟာငါ့ကိုပြန်ပေးတာ။ဒါခရီးကံပေါ်မှာကျမတို့ဟာအကျွေးရှိတယ်။အဲဒီကြောင့်ကျမတို့ဖယောင်းပြန်ပေးနေတာဖြစ်တယ်ဆိုတာသိဖို့လို့ကျမတို့ရဲ့အတွေးခေါ်ကိုပြောင်းဖို့လိုတယ်ကျမတို့ဖခင်ယေရှုတင်ရမယ်လို့ထင်နေတဲ့အတွေးခေါ်ကိုပြောင်းဖို့လိုတယ်ကျမတို့ဒီသခင်ခိုင်းတာကိုလုပ်တာသခင်ကိုယေရှုပြုနေတာလားမဟုတ်ဘူးကျမတို့ဖခင်ကယေရှုတင်ရမှာမဟုတ်ဘူးဒီအစိခံနေလို့ဖခင်တဲ့ယေရှုတင်ရမှာမဟုတ်ဘူးဖခင်တဲ့ယေရှုတင်မှာဖခင်ကဂယုနာရှင်ဖခင်ပြတဲ့တဲ့တင်ချစ်တယ်ဒါပေမဲ့အဲ့ဒီ mindset နဲ့ကျမတို့တွားရမှာမဟုတ်ဘူးဖခင်ငါ့ကိုယေရှုတင်တယ်နော်ကိုတို့ကျွန်တော်အစာတလောက်ရှောင်တာနော်ကိုတို့ကျွန်တော်တလောက်ဖူးခပေးတာနော်ကိုတို့ကျွန်တော်တလောက်လှုပ်တာနော်ဆိုဖခင်ကျမတို့ယေရှုတင်ရမှာမဟုတ်ဘူးအဲ့ဒါဟာဝိပြေယုံမြပဲရှိသေးတယ်တဘောပါလေဖခင်ပေးတာကိုဖခင်ပြန်ပေးတာပဲရှိသေးတယ်ခရှုဘာကာလမှာဖခင်ပေးတာကိုဖခင်ပြန်ပေးပါကျမတို့ရဲ့အသက်တာရှိရှိသမျှအရာအားလုံးဟာသူပိုင်တာဖြစ်တယ်။ဒီစကားကိုပြောချို့လူတွေကြိုက်မှာမဟုတ်ဘူး။ဒါပေမဲ့သိသလား။ကျမတို့ဒီအဲ့ဒီနှလုံးသားမရှိဘူးဆိုရင်ကျမတို့ဖခင်ရဲ့နှလုံးသားနဲ့မညီနိုင်ဘူးဖြစ်တယ်။အမြင်နဲ့မှငါဆိုတာကိုပဲဗဟုပြုတ်နေ။အခုချိန်မှာချို့လူတွေအလူအတန်းတွေလုတ်တယ်။ပေးတဲ့အခါငါပေးတာဆိုတဲ့အရာအရင်ပေါ်လွင်ခြင်းပဲ။မိတ်ဆွေသိလား။သင်ပေးတာမဟုတ်ဘူး။သင်ဖခင်ပေးထားတာပြန်ပေးတာပဲရှိသေးတယ်။ဖခင်တဲ့ယေရှုတင်ရမှာမဟုတ်ဖခင်ပေးတာဖခင်ပြန်ပေးတာကျမမိတ်ဆွေကိုတခုပေးတယ်မိတ်ဆွေအဲ့တော့ညနေရောက်တဲ့အခါပစ္စည်းကိုသုံးပြီးလို့ကျမကိုပြန်လာပေးတယ်အဲ့တော့ကျမယေရှုတင်ရမှာလား
Jesus ya lang Jesus dia mah cuma tengok tong kuen pelo Jesus dia mah, hula, mah oksigen oh aku se yang kesal itu nene uba mah pime, cuma siapa ni luar oksigen oh lah ngah tuai, ni ni yau lo tu tong pelo cuma opian lah pime, cuma tu Jesus dia mah lah, mau bu, ngah tuai ni tuah Jesus dia mah. Cemaru apa yang kini saya ni alam lakukan ya sihir itu lepasnya. Nanti mah dah jang count your blessing lo pihak pula. Nanti mah kau yang kau jigo timah pa. Baru kuma cemaru mah payah lepasnya. Ya alam apa yang kini payah ni ya. Cemaru apa yang kini ngabir. Pihak ubian pe pa pe naik la. Cholu ni mah pe naik no. Pihak ngarah lah kau halu betenwa. Ngapain na, tapi aja ngapain na, ngaya ministry, ngah homese, ngah lu, ngah, ngah besar, mana ri, adari, lobari, ayam nyala, no, kerja anda dah sah, lobari itu apa, mahu bu, payah pe, cara, payah pun pe, naik ni adari itu ayam, tersuva sah, ada apa je? Let it go. Release it unto God. Payad ke umpian beba. Payad ke neve sayne. Ayah alam payad ke osa. Payad ke koro adwa. Koro jeno koro chinai lolo mo. Koro jeno wo chin lolo koro jeno bian beda. Koro jeno da ade kane jo koro da jeno bian lebi beda. Koro alam wa koro we payne. Any mindset he upian la ba. Any mindset he upian la ye meisui tembua ayam po ba lengwe. Lo ba re. Hatari ne. Toa ziyam lolo upshete.